Dear Dendenzo, this letter is to let you know that you're always in my mind. ကောင်းမင်းစီကိုပြန်လာခဲ့ပါမယ်လို့သေသေးချာချာကြီးကိုစာရေးခဲ့တယ်။အဲ့စာလေးတစ်စာနဲ့ငါးနှစ်ဆယ်နှစ်လုံးထိုင်မြော်နေရမယ်ပေါ့ကုန်းနဲ့ဖြိုးကြော်နေဘသူကိုကြည့်တယ်။အဲ့မိကောမဖြေရင်မင်းတွေအိမ်ပြလို့မရဘူး။နင်းနန္ဒရဲ့တိုက်ခန်းကိုတယောက်တည်းလိုက်မပေါ်ပါနဲ့နော်။နင်းသားမြတ်တာတိတ်နောက်ကျသွားပြီဖြိုးကြော်။နင်းရမ်းနောက်ကျသွားပြီဟာ။ရခန်းနေမှလဲလင်းပေးထားခဲ့ဘူးရဲ့။အမတ်တရားလေးရေခုတည်းရှိသေးတယ်။လုံးနာမလေးလင်းပေးထားခဲ့ဘူးရဲ့အချစ်တွေနဲ့တွေခုတည်ရှိသေးတယ်ဘူးမမတီတဲ့တို့ရဲ့ချောင်းဟေးညောဘူးမမတီတဲ့ဟာငါတကယ်လိုချင်တဲ့အရာရအောင်မင်းလိုတော့ကောက်ရုံးပုံစောင့်ရုံနင်းနေနေတာလိုက်ဟောင်ညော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 အညာကအချုံပေးလို့ရကြမလို့ဗျာ။ငါလို့ဘာမှမဟုတ်တဲ့မိန်းမရော။နင်သုံးလေးခါတွေ့ရုံနဲ့စိတ်မထိန်နိုင်တာ။အဲ့မိန်းမပုံစံမျိုးဆိုရင်နင်ဘလို့ကြောင်စိတ်ထိတ်နိုင်မှာမဟုတ်လို့လဲလို့။အခုဒီကောင်ကနင်ကိုလက်ထပ်ပါမယ်လို့ဂရိပေးပြီလား။တကယ်တော့ငါကိုယ်တိုင်းကသူ့လက်ထပ်ချင်ရလားဆိုတာ။သိကြသေးတာပါ။ဘာ?နင်ကောင်မချစ်ပဲလေ။လူအစနာတစ်ခုအတွက်လည်းငါ့ကိုအတုံးချနေတာ။မင်းမချစ်မဲ့ဘာလို့ငါနဲ့အတူတူနေလဲ။မင်းကကတိဝါဆိုမဲ့ငါ့ကိုရှည်ရွယ်လား။မဟာအတွက်တော့နင်းနဲ့နေရ။တိတ်မဆိုးပါ။